ကစုကိုင်းပြန်မထွက်လာရတော့တဲ့ဝါခုတ်သမား9ယောက်ရဲ့နောက်ဆုံးညမြန်မာနိုင်ငံရဲ့အနောက်ဘက်စွန်းရခိုင်ပြည်နယ်ရဲ့တောနက်တွေကြားထဲမှာလူတွေတခါမှမသွားရတဲ့သွားမိရင်လည်းပြန်မထွက်လာနိုင်တော့တဲ့ရွာတစ်ရွာရှိတယ်လို့ဆိုကြပါတယ်ဒေသခံတွေကတော့အဲ့ဒီရွာကိုကစုကိုင်းလို့ခေါ်ကြတယ်ဒါပေမဲ့ပြင်ပကလူတွေကတော့အဲ့ဒီရွာကိုစုံရွာလို့ပဲတတ်အပ်ခေါ်ကြတာပါရှေးလူကြီးတွေအခုထိပြောစမှတ်ပြုနေတဲ့စကားပုံတစ်ခုရှိပါတယ်တေးချင်းရင်စိတ်မစားနဲ့ကစုကိုင်းကိုတွားတယ်ဒီနေ့တော့ကျွန်တော်တို့ကစုကိုင်းရွာရဲ့လျှို့ဝှက်ချက်နဲ့အဲ့ဒီရွာကိုရောက်သွားခဲ့တဲ့ဝါခုတ်သမား9ယောက်ရဲ့ကြောက်မက်ဖွယ်ရာအဖြစ်အပျက်ကိုအသေးစိတ်ဖော်ထုတ်ပြသသွားမှာဖြစ်ပါတယ်ကစုကိုင်းရွာဟာပုံမှန်ရွာလေးတွေနဲ့မတူပါဘူးရွာသူရွာသားတိုင်းကမွေးရပါစုံအတက်ပညာရှင်တွေကြီးပါပဲသူတို့ရဲ့ပညာတွေကဘယ်လောက်တောင်ထက်မြက်လဲဆိုရင်လာပညာတွေဆိုရင်ရွာပြင်ကကောင်းကင်ထက်မှာသူတို့ရဲ့ပညာတွေကိုစမ်းတက်ပြိုင်ဆိုင်လိရှိကြတယ်ဘေးရွာကလူတွေဆိုရင်ညဘက်ကောင်းကင်မှာတစုံတရာထူးဆန်းတဲ့အလင်းတန်းတွေမိတောက်တွေကိုမြင်ရရင်ကစုကိုင်းကပညာသည်တွေစတင်စမ်းတက်နေပြီလို့သိပြီးတကားတွေပိတ်ကအိတ်ဆက်ချရတယ်သူတို့ကလူစိမ့်တွေကိုမနှစ်သက်ကြပါဘူးရွာတွေကိုချီချမိတဲ့သူဘသူမဆိုပျောက်ဆုံးသွားတတ်ကြတယ်အသက်ရှင်လျက်ပြန်ထွက်လာဖို့ဆိုတာမဖြစ်နိုင်တဲ့လောက်ပါပဲအခါတုန်းကရခိုင်ပြည်အနှံ့ကဝါခုတ်သမား9ယောက်ဟာဝါခုတ်ဖို့ကစုကိုင်းရွာအနီးအနားကိုရောက်လာခဲ့ကြတယ်သူတို့ကတော့အဲ့ဒီရွာရဲ့နောက်ွယ်ကအကြောင်းတွေကိုသိဖို့မရပါဘူးရိုးရိုးသားသားပဲဝါခုတ်ရွာတွေကဆိုင်မှာလိုအပ်တာတွေဝယ်ညဘက်လာပြီးညတွေဆိုရင်ကောင်းကင်မှာပြိုင်နေတဲ့အဲ့ဒီထူးဆန်းတဲ့ပညာရက်တွေကိုညီးမိုးချရင်အချိန်ကြီးကုန်ဆုံးခဲ့ကြတယ်တဖြည်းဖြည်းနဲ့သူတို့နဲ့ရွာကဆိုင်ရှင်တွေရင်းနှီးလာကြတယ်ရွာသားတွေရဲ့မျက်နှာဖုံးဆုပ်ထားတဲ့ခေါ်ပြီးမှုအောက်မှာဘာတွေဖုံးကွယ်ထားလဲဆိုတာသူတို့9ယောက်လုံးလုံးဝမရိပ်မိခဲ့ကြပါဘူးတနည်းတော့ပြန်ခံတဲ့အချိန်မှာဆိုင်ရှင်ကသူတို့ကိုထမင်းစားဖို့ဖိတ်ခေါ်လိုက်ပါတယ်ဒါဟာသူတို့ဘဝရဲ့အမှားဆုံးခြေလှမ်းဖြစ်လာလိမ့်မယ်လို့ဘသူကမှကြိုတွေးမိပါမလဲဝါခုတ်သမား9ယောက်လဲဝမ်းတာအားရနဲ့လက်ခံလိုက်ကြတယ်သူတို့အတွက်တော့ဒါဟာအင်ရှင်ရဲ့စေတနာလို့ပဲထင်ခဲ့တာပါဒါပေမဲ့အဲ့ဒီထမင်းဝိုင်းကပုံမှန်မဟုတ်ပါဘူးဟင်းကောင်းတွေငါးကောင်းတွေနဲ့ပြည့်နှက်နေတဲ့ထမင်းဝိုင်းစားပြီးတဲ့အချိန်မှာတော့အဲ့ဒီနေရာကနေသူတို့ပြန်မထနိုင်တော့ပါဘူးထမင်းစားပြီးတာနဲ့ရွာသားတွေရဲ့ရေမောတန်တွေကပတ်ဝန်းကျင်တစ်ခုလုံးမှာဟိန်းထွက်လာတယ်ပြီးတော့နောက်တစ်ခါလာကျင်ကြအောင်ဆိုတဲ့အတန်တွေနဲ့အတူသူတို့9ယောက်လုံးဒုက္ခရောက်ကုန်ကြတယ်သူတို့ရဲ့ခန္ဓာကိုယ်တွေကလှုပ်ရှားလို့မရတော့ဘူးအဲ့ဒီမှာပဲပညာကစပြပါပြီအချီနီမကောင်းတော့မှန်သိတဲ့သူတို့9ယောက်ဟာရုံးရင်းဆန်ခတ်ကြားကနေအသက်လုပြီးထွက်ပြေးကြတယ်ရွာနဲ့မနီးမဝေးရောက်တဲ့အချိန်မှာတော့အဲ့ဒီ9ယောက်လုံးတွေးပြီးအံ့လာကြတယ်သူတို့စားခဲ့တဲ့အရာတွေကထမင်းနေမဟုတ်ပါဘူးသူတို့ဘိုက်ထဲမှာစူးဝင်နေတာကတန်ချွန်တွေမိသွေးခေတွေကစုကိုင်းရွာသားတွေကပညာနဲ့မျက်လှည့်ပြပြီးမကောင်းဆိုးရွားတွေကိုလူအစာအဖြစ်ကျွေးလိုက်တာပါ3ယောက်ကတော့အဲ့ဒီနေရာမှာပဲအသက်ပြောက်သွားခဲ့တယ်ကြံတဲ့2ယောက်ကတော့အိမ်ပြန်ရောက်ခဲ့ပေမဲ့သူတို့ရဲ့မိသားစုတွေကိုအကြောင်းစုံပြောပြပြီးမကြခင်မှာပဲသူတို့လည်းအသက်ရှုံသွားခဲ့ရပါတယ်ကစုကိုင်းရွာအကြောင်းဟာဒီနေ့အချိန်အထိရခိုင်ပြည်သားမှာကြောက်စရာကောင်းတဲ့ပုံပင်တစ်ခုအဖြစ်ကြံရစ်နေပါသေးတယ်ဒါကအိမ်မက်ဆိုးလားဒါမှမဟုတ်တကယ်ဖြစ်ပျက်ခဲ့တာလားဘာပဲဖြစ်ပါရှီးလူကြီးတွေပြောတဲ့အတိုင်းတီးချင်းရင်စိတ်မစားနဲ့ကစုကိုင်းကိုတွားဆိုတဲ့စကားပုံကတော့အခုထိခိုင်မာနေစေပါပဲကဲဒီလိုတန်တာရီဆန်းဆန်းကြောက်စရာကောင်းတဲ့ဇက်လန်းမျိုးတွေကိုပရိသတ်ကြီးကစိတ်ဝင်စားလားဒီအနီးအနားမှာဟောဒီလိုမျိုးထူးဆန်းတဲ့ရွာတွေဒေသတွေရှိသေးလားကုန်းမှန်မှာရေးသွားပြီးကြပါဦးနောက်ထပ်လည်းဒီလိုအမှောင်လောကအကြောင်းတွေကိုတင်ဆက်ပြီးမှဖြစ်လို့ channel ကို subscribe လုပ်ထားဖို့မမေ့နဲ့